မင်္ဂလာပါရှင်ကျမဝန်ဒီပါ TV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုရှုစားရမှာပါရှင်ရခိုင်ပြည်နယ်မြောက်ဦးမြို့နယ်မှာမှုန်တိုင်းဘေးကြုံတွေ့နေရတဲ့ပြည်သူတွေအတွက်လူမှုကယ်ဆယ်ရေးတွေလုပ်နေတဲ့ပရိဒတ်သမားတွေကိုတည်င်းဌာနတွေနဲ့တည်င်းဖြေဆိုနေတဲ့ဆိုပြီးစစ်ကောင်စီကဖမ်းဆီးစစ်ဆေးနေတယ်လို့မြို့ခံတွေကပြောပါရယ်ဇွန်လ၂ရက်နေ့ကရခိုင်ပြည်နယ်မြောက်ဦးအခြေဆိုင်ကယ်ဆယ်ရေးအဖွဲ့တစ်ဖွဲ့ရဲ့ကားကိုစစ်ဆေးခဲ့ပြီးလူရှိဦးကိုဖမ်းဆီးစစ်ဆေးခဲ့ပါရယ်အဲဒီနောက်မှာတော့တချို့ကိုပြန်လွှတ်ခဲ့ပေမဲ့တာဝန်ခံကိုတော့ဆက်လက်ဖမ်းဆီးထားတယ်လို့သိရပါရယ်မြောက်ဦးမြို့အထက်စစ်စည်းရေးဂိတ်မှာဖမ်းဆီးခံခဲ့ရတာဖြစ်ပြီးလူငယ်တွေကိုပြန်လွှတ်ပေးလိုက်ပေမဲ့အသင်းတာဝန်ရှိသူတယောက်ကိုတော့ဖမ်းပြီးစစ်ဆေးနေတယ်လို့မြောက်ဦးမြို့နယ်နယ်မြေခံတအူးကပြောပါရယ်မုံတိုင်းတန်ခံရတဲ့ရခိုင်ပြည်နယ်မှာလူမှုကယ်ဆယ်ရေးအဖွဲ့ဝင်တွေကပြန်လည်ထူထောင်ရေးအတွက်ပြည်သူတွေလှူဒန်းထားတဲ့ငွေကြေးပစ္စည်းတွေနဲ့အဓိကဆောင်ရွက်နေရပြီးစစ်ကောင်စီရဲ့ထိရောက်တဲ့အကူအညီတွေမရှိဘူးလို့ဆိုပြီးဝေဖန်ခံနေရတဲ့အတွက်အခုလိုဖမ်းဆီးစစ်ဆေးတာလို့ပြောပါရယ်ရှင်ချင်းမကွေးနယ်စပ်မှာဖြစ်ပွားတဲ့တိုက်ပွဲမှာခလာယာ284ဒုတရင်မှုအပါအဝင်3ယောက်ကိုရှင်းလင်းနိုင်ခဲ့တယ်လို့မင်းတပ်ပါဖတာဝန်ရှိသူကပြောပါရယ်ဝက်လက်မြို့နယ်နဘဲပင်လာကျေးရွာအနီးမှာ PDF စကန်တစ်ခုကိုစစ်ကောင်စီကဝင်ရောက်တိုက်ခိုက်ခဲ့ပြီးလူငယ်တစ်ယောက်ကိုခေါင်းဖြတ်မီးရှို့တပ်ဖြတ်ခဲ့ပါရယ်ဒီသတင်းကိုတော့တူတာချန်တာပြပို့ထားတာပါရှင်ချင်းပြည်နယ်မင်းတပ်မျိုးကနေကြောက်ထူအမြောက်တပ်စီကိုသွားနေတဲ့စစ်ကောင်စီအင်အား200ဝန်းကျင်နဲ့ CDF မဟာမိတ်တပ်ဖွဲ့တွေဖြစ်ပွားတဲ့တိုက်ပွဲမှာခလာယာ204ဒုတပ်ရင်မှုအပါအဝင်3ယောက်ကိုရှင်းလင်းနိုင်ခဲ့တယ်လို့မင်းတပ်ပအဖတောင်းရှိသူကပြောပါရယ်ချင်းမကွေးနယ်စပ်မှာမေလ29ရက်နေ့ကနေလက်ရှိအချိန်ထိဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းခလာယာ204ဒုတပ်ရင်မှုတည်ဆုံခဲ့တာပါမင်းတပ်မျိုးခလာယာ204တပ်ရင်ကတပ်သားတွေဟာချင်းမကွေးနယ်စပ်ကြောက်ထူအမြောက်တပ်ထဲကိုဝင်ဖို့မင်းတပ်မျိုးကဆင်းလာချိန်မှာ CDF မဟာမိတ်အဖွဲ့တွေကအချင်းချင်းကြားဖြတ်တိုက်ခိုက်နေတာကြောင့်18မိုင်ခီးကို6ရက်ကြာတဲ့အထိမရောက်နိုင်ဖြစ်နေတယ်လို့ဆိုပါတယ်မင်းတပ်ကူမာမနေ့မှာမိုင်းဆွဲတိုက်ခိုက်မှုရှိတယ်။နေ့နေ့တိုင်းတော့မှာမင်းတပ်မျိုးဆင်းလာတဲ့သက္ကစအင်အား200လောက်နဲ့ဒီဒေသခံမဟာမိတ်ပေါ့ PDF မင်းတပ် CDF ကံပလက်ကံကောက်ခိုင်တိုင်းရေးမို့နော် PDF ဒီပူပေါင်းနဲ့တိုက်ပွဲနာရီ45မိနစ်လောက်ဖြစ်တယ်ချင်းမကွေးနယ်စပ်မှာပါပဲဆိုတော့ကနဦးသိရတာတော့တက္ကသိုလ်3ဦးလောက်ကြာဆုံးမယ်သူတို့ကအဲ့နေရာနဲ့ခုတည်းရှိမလို့အဲ့ဒီမှာပဲ29ရက်နေ့ရောက်နေတာဒီနေ့ချီပဲတိုးထဲမှာရှိနေကြတော့သူတို့ကတောက်ထုံနောက်တက်ဖြစ်ဝင်းချင်းတာတောက်ထုံနဲ့မင်းတက်ဆိုတာက16မိုင်ပဲဝေးတယ်မင်းတက်ကခါလာရ204ရဲ့ဒုတက်ရင်မှုစိုးပိုင်တိုးဆိုလားဒုတိယတက်ရင်မှုတယောက်ပေါ့နော်အဲ့ဒီမှာတိုက်ပွဲကြာသွားတယ်လက်ရှိချိန်နေရာတော့အချိန်မွေးတိုက်ပွဲပြန်ဖြစ်နေတဲ့အချိန်တွေပဲစောင့်ကြည့်နေကြတာပေါ့စကိုင်းတိုင်းထဲမှာတော့စစ်ကောင်စီတပ်သားတွေဟာရွာစဉ်လှည့်ပြီးအကြမ်းဖက်တိုက်ခိုက်မှုတွေဆက်လက်ပြုလုပ်နေပါတယ်။ဂျွန်လ3ရက်နေ့ကချွေဘူခရိုင်ဝက်လက်မျိုးကနေထွက်လာတဲ့အင်အား100ကျော်ပါတဲ့စစ်ကြောင်းဟာနဘဲပင်လာကျေးရွာအနီးက PDF ရာယီစခန်းတစ်ခုကိုသိမ်းယူခဲ့ပြီးလူငယ်တယောက်ကိုခေါင်းဖြတ်မီးရှို့တပ်ဖြတ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီစစ်ကြောင်းဟာနဘဲပင်လာကျေးရွာကိုဝင်ရောက်မီးရှို့ခဲ့ပြီးတမကန်ရွာမှာတက်ဆွဲညှိအိတ်ခဲ့တယ်လို့သိရပါတယ်။ရွာသားတယောက်ကိုတနက်နေ့ပြစ်သွားသေးတယ်။နောက်ဒီရွာသားလူငယ်တယောက်ကိုကျတော့ခေါင်းဖြတ်ပြီးတော့ကျွန်တော်တို့ခန်းထဲမှာပဲမီးရှို့သွားတာ။ခေါင်းကိုဖြတ်ပြီးတော့မှသူတို့ကကျွန်တော်စခန်းတဲတဲတလုံးလေးကိုထည့်ပြီးတော့မီးရှို့သွားတာပေါ့။သူတို့မပြေးနိုင်တဲ့အဖိုးကြီးတယောက်ကိုမိထားတဲ့အခါကျအဖိုးကြီးထိုင်နေတဲ့အချိန်မှာသူကပြောတာပေါ့နော်။ခေါင်းဖြတ်ပြီးတော့သူတို့ကကျွန်တော်တို့ယာယီစခန်းသားလေးဟိုကသူကခေါင်းချိတ်ထားလို့ဒါမှမဟုတ်သူတို့တဲ့အကြီးကဲထင်တယ်လေအဲ့တယောက်ကပြောတာပေါ့။ဟာဒီနားတော့မချိတ်ပါနဲ့ဆိုလို့ပြောတဲ့အခါကျတော့သူငယ်သားတွေကတော့အဲ့ခေါင်းကြီးကိုဆွဲပြီးတော့အဲ့ရွာတဲ့ဘက်ကိုဝင်သွားတာပေါ့လေ။ရွာတဲ့ဘက်ကိုဝင်သွားတဲ့အခါကျကျွန်တော်တို့ဒီမင်းတော့ရှာလို့တွေ့တယ်။ခေါင်းကမင်းကတော့အင်္ဂါမစုံတော့ဘူးပေါ့။ခေါင်းကဦးတော်လေးထွက်လာတော့အဲ့ဒါကိုခွေးဆွဲထားတာတွေ့တဲ့ခါကျကျွန်တော်တို့ဒီမင်းတော့တမြုပ်လိုက်မြုပ်လိုက်တယ်ပေါ့။ဂျော်လာနှစ်ရက်နေ့ကလည်းဘူတလင်မြို့နယ်အင်ဂျင်900ဝန်းကျင်ရှိတဲ့မြို့ပေါ်ရွာငွေချောင်းဖျားပွဲကိုစစ်ကောင်စီတပ်သားတွေအရက်သုံးမျက်နှာကဝင်ရောက်ပစ်ခတ်ချင်းချောက်ခဲ့ပြီးစိုက်ကဲကားနဲ့နေအိမ်တချို့ကိုမီးရှို့ဖျက်ဆီးခဲ့တယ်လို့ဒေသခံ PDF တွေကပြောပါတယ်။ရွာသားတွေထဲကတချို့ကြည်တိမှန်တန်ရာရခဲ့ပေမဲ့ဥကြည်ရမဲထွက်ပြေးနေရတာကြောင့်အတိအကျစီးရင်ကိုတော့အတိမပြုနိုင်သေးပါဘူး။မိုင်းဝင်ဖျားလို့ပြောတဲ့အဲ့ဖျားပွဲရှိရလေ။ဘုန်းကြီးစွန့်ကပ်ဖို့ဗာညာနဲ့ချက်ပြုတ်ရင်းနေဆိုသူတို့ဝင်လာတာမသိလိုက်ဖ ೇನೆ သူတို့ကဟိုရွာကိုညပုညပိတ်ဝင်လိုက်တာဗျ။ရွာအတောင်ကနေကတဖွဲအနောက်ကနေတဖွဲအရှေ့မြောက်ကနေတဖွဲပြည်သူတွေပြင်းမဲ့လမ်းကြောင်းကိုပိတ်ပြီးတော့ဝင်လာဗျ။တနက်တွေကိုဖောက်ပြီးပြေးဝင်လာတယ်။ဗားတွေပြက်သီးသွားတယ်အဆိုင်ကငါးသီးဗျ။ကားက2သီးဗျ။အိမ်ကခုနှစ်လုံးနွားသားတရားလေးလုံးမြခန်းသားချက်တွေခံယူချက်တွေလည်းများရှိပါဗျာဒီလိုလောက်တာမှမဟုတ်ပါဘူးသူတို့အာနာစလူတွေကတော့မကျင်တတ်ပါဘူး
စစ်ကောင်စီကစကိုင်းတိုင်းထဲမှာပြန့်ကျဲနေတဲ့ဒေသခံကာကွယ်ရေးအဖွဲ့ငယ်တွေကိုလေကြောင်းပစ်ကူတွေပါအုံပြုပြီးဇက်တိုက်တိုက်ခိုက်နေတာပါကမ်ဘလူးရေဦးခင်ဦးမြို့နယ်တွေမှာလည်းစစ်ကြောင်းတွေခွဲပြီးအကြိမ်ကြိမ်ဝင်ရောက်ပစ်ခတ်ချင်းချောက်တာတွေဇက်တိုက်ပြုလုပ်နေပါတယ်ဒီနေ့ဒီဒေသခံပေါင်းအလုံးတပေါင်းဝန်းကျင်ပေါ့နော်တင်းရှောင်နေရတယ်ပေါ့အမကွေစီတဲ့အထိုင်ကျစစ်ကောင်စီတပ်သားရဲ့ရတကုန်းမြူစောတိတွေရဲ့ပေါ့နော်ပေါင်းပြီးတော့စစ်ကြောင်းထိုးတာပေါ့အင်အားက100ကျော်တယ်ခင်ဦးအနောက်တောင်ကျမ်းပေါ့တိုက်နယ်နဲ့ဒေသပေါ့နောက်ဆုံးကလည်းတခါတော့ကက်မလူကိုဖက်ကနေပြီးထိုးလာတဲ့စကြောင်းရှိရပါတော့ထိုးပြီးသွားပြီပေါ့ရာသီကြေးရွာကိုဝင်တယ်ပေါ့နော်မနက်ခင်းစောပိုင်းမှာဝင်တယ်ကျေသာကန်ရဲ့အစောပိုင်းဆိုတော့ဘာမှပြင်ဆင်ချင်မရဘူးပေါ့နော်အမနဲ့ရုံထွက်လာတဲ့အင်ဂျီပြက်စီကတော့ခုနှစ်လုံးပြက်စီသွားတယ်ပေါ့နော်ကျေသာကန်တူဖန်းစီတက်ပြက်ခံရတယ်ဆိုတော့အတီးပြုလို့ရတဲ့အချက်တွေတော့ရှိတယ်ပေါ့နော်ဒါမှလို့ကျေသာကန်တွေကတော့မထည့်သေးတော့ပြုတ်ထားတယ်ပေါ့နော်စကိုင်းတိုင်းက PDF စကန်ငယ်တွေကိုစစ်ကောင်စီကအလွယ်တကူဝင်ရောက်သိမ်းယူနေတာတွေဟာဝေဟင်ကင်းတောက်လေရင်တွေနဲ့မြေပြင်သတင်းပေးတွေကြောင့်ဖြစ်တယ်လို့ PDF အဖွဲ့ငယ်အချင်းချင်းစည်းလုံးမှုမရှိတာကအဓိကအားနည်းချက်ဖြစ်နေတယ်လို့ CDM တပ်မတော်သားတွေကသုံးသပ်ထားပါတယ်တော်လှန်ရေးစတင်ချိန်မှာတူမီကင်နာချင်းအတူတူချင်းနဲ့ကင်းဒီဒေတာတွေကတော်လှန်ရေးအဖွဲ့တွေဟာစည်းလုံးမှုရှိတာကြောင့်စစ်ကောင်စီကလက်ရှိအချိန်မှာဒေတာရင်းကိုဝင်ဖို့ခက်ခဲလာပြီးစကိုင်းမှာတော့အဖွဲ့တွေအချင်းချင်းစည်းလုံးမှုမရှိတာကြောင့်စစ်ကောင်စီကအလွယ်တကူဝင်ရောက်ခွင့်ရနေတာကို CDM တပ်မတော်သားတွေကထောက်ပြတာဖြစ်ပါတယ်ကျွန်တော်သုတချမ်းသာပါမကွေးတိုင်းစောမြို့နယ်ရင်ရဲကျေးရွာအတွင်းကိုစစ်ကောင်စီကအင်အား16ရောက်နဲ့မေလ31ရက်နေ့ညနေ4နာရီအချိန်လောက်ကအကြောင်းမဲ့ဝင်ရောက်လာပြီးဒေသခံတွေရဲ့နေအိမ်28လုံးကိုမီးရှို့ဖျက်ဆီးခဲ့ပါတယ်။ဒါ့အပြင်လေဖျန်းပြီးအိပ်ယာထဲမှာမထနိုင်တဲ့အသက်65နှစ်ဝန်းကျင်အမျိုးသားတဦးလည်းမီးလောင်သေဆုံးခဲ့ရတယ်လို့ဒေသခံတွေစီကနေသိရပါတယ်။မီးစရှို့တဲ့အချိန်မှာကာကွယ်ရေးတပ်ဖွဲ့တွေရောက်လာပြီးလက်နက်ကြီးနဲ့ပစ်ကူပြီးကယ်ဆယ်ရေးတွေလုပ်ခဲ့လို့ရွာလုံးကျွတ်မဆုံးရှုံးခဲ့ရပဲအင်ဂျီ100ကျော်ရှိတဲ့တဲက28အိမ်မီးထဲပါသွားတာလို့ဒေသခံတဦးက DVV ကိုပြောပါရယ်အခုလိုစစ်ကောင်စီတပ်ကစောမြို့နယ်အတွင်းကိုစစ်ကြောင်းထိုးကာပြည်သူပိုင်ပစ္စည်းတွေကိုခိုးယူဖျက်ဆီးတဲ့အပြင်အကြောင်းမဲ့မီးရှို့မှုတွေလှုပ်ဆောင်နေလို့ကြောက်ထုအမြောက်တက်တဲ့အနီးတစ်ဝိုက်ကျေးရွာတွေကပြည်သူတထောင်ဝန်းကျင်လောက်ဟာနေအိမ်တွေကိုစွန့်ပြီးဘေးလွတ်ရာကိုတင်းရှောင်နေရပါတယ်ရှင်TV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ Wendy ပါ